Ravigo ကိုညာတိုင်းတောက်လို့ net ပြန်တိုင်းအတွက်ရလက်ကောင်းနေပိုင်ဆိုင်မှာပါ Ravigo မှာ vitamin နဲ့သတ္တုဓာတ်16မျိုးဂျင်ဆင်းနဲ့ပြားတုပ်ဓာတ်တို့အထူးကြပါဝင်လို့ခွန်အားကိုတစ်နှစ်တာလုံးပြည့်ဝစေပြီးသက်လုံကောင်းစေပါတယ်သက်လုံကောင်းဖို့ Ravigo နဲ့အားပြည့်စုံ2019ခုနှစ်အတွက် BBC အားကစားဆိုင်ရာထူးချွန်စုကိုဗြိတိန်တာဝန်အပြည့်သမားကမ္ဘာမီတာတထောင်ချန်ပီယံမိုဖာရာကစုခုရရှိသွားခဲ့တယ်လို့သိရပါဗျ။အသက်34နှစ်အရွယ်ရှိပြီဖြစ်တဲ့မိုဖာရာဟာပြီးခဲ့တဲ့ဩဂတ်လအတွင်းကလန်ဒန်မှာကျင်းပတဲ့ကမ္ဘာမီတာတထောင်အပြည့်ပြိုင်ပွဲမှာ၎င်းရဲ့3ချိန်မြောက်ရွှေတံဆိပ်စုကိုစုခုနိုင်ခဲ့သူလည်းဖြစ်ပါတယ်။စုပေးပွဲမတိုင်မီကကမ္ဘာ Heavyweight Champion Anthony Joshua နဲ့ကမ္ဘာ Formula 1 ကားမောင်း Champion Hamilton တို့ကအိတ်စုကိုရရှိဖို့ရေပန်းအစားဆုံးဖြစ်ခဲ့ပေမဲ့လေမိုဖာရာကပထမဆုံးအကြိမ်စုခုရရှိခဲ့တာဖြစ်ပါတယ်2019ခုနှစ်အတွက် BBC အားကစားဆိုင်ရာထူးချွန်စုရဲ့ဒုတိယစုကိုကမ္ဘာစူပါဘိုက်ချန်ပီယံဂျိုနာသန်ရီယာကရရှိခဲ့ပြီးတတိယစုကိုတော့မတန်ဆွမ်းအိုလံပစ်ချန်ပီယံစု2ကြိမ်ရရှိထားတဲ့ဂျူနီပီကော့ကရရှိသွားခဲ့တယ်လို့သိရပါတယ်တခြားအားကစားနယ်ပယ်အသီးသီးကထူးချွန်တဲ့အားကစားသမားတွေအကြား၎င်းစုရရှိကြောင်းကြေညာခံခဲ့ရပြီးတဲ့နောက်ဖာရာဟာမျက်ရည်ဝဲသွားခဲ့ပြီးဒါဟာအလွန်အံ့ဩသင့်စရာကောင်းပြီးယုံအောင်မယုံနိုင်ကြောင်းမထင်မှတ်ထားတဲ့အရာတွေဟာဖြစ်လာတတ်တယ်ဆိုပေမဲ့ဒီစုကိုရရှိဖို့ကတော့တကယ်ကိုတွေးတော့မတွေးမိခဲ့ဘူးလို့ပြောကြားသွားခဲ့ပါတယ်။ Ravigo ကိုညာတိုင်းတောက်လို့ net ပြန်တိုင်းအတွက်ရလက်ကောင်းနေပိုင်ဆိုင်မှာပါ။ Ravigo မှာ vitamin နဲ့သတ္တုဓာတ်16မျိုး၊ဂျင်ဆင်းနဲ့ပြားတုပ်ဓာတ်တို့အထူးကြပါဝင်လို့ခွန်အားကိုတစ်နှစ်တာလုံးပြည့်ဝစေပြီးသက်လုံကောင်းစေပါတယ်။သက်လုံကောင်းဖို့ Ravigo နဲ့အားပြည့်စုံ။